အလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပယူပိသက်အောင်းလည်းမင်္ဂလာပါဟိုဒီနေ့တော့ဘာစီနားအသိင်္ဂဒါသူတို့ရဲ့ La Liga ပွဲစဉ်မှာရှားအောင်နာက Granada နဲ့အဝေးကွမှာတစ်ပတ်9စီစီကျသွားတယ်အဲ့ပွဲမှာ Champions League အတွက်အခွင့်အရေးတော့ရတယ်ဒါစောစိတော့ကိုရပြီးပိတ်ကန်နေတဲ့ Granada เจ้าတကယ်ကိုခက်ခဲကန်ကြရပြီးတော့တစ်ပတ်9စီနဲ့ပဲချိန်ရခဲ့ရတယ် နောက်ဆုံးမင်းမာသူ injury တိုင်းမှာအနိုင်ကိုသွင်းခဲ့တဲ့ Joao Felix ောင်းတိုက်သွင်းခဲ့တာမှန်ခဲ့ပေမဲ့အိုက်ကိုက Fernand Torres ရဲ့လူကျုံနဲ့အနေထားကြောင့်ရှိလို့ဆိုပြီးတော့ပွဲကအိုက်ကိုကိုပယ်ဖြတ်လို့နှစ်ကိုစီတေးကြတယ်ဒါပေမဲ့အိုက်ပွဲမှာ Barcelona အသင်းရဲ့နောက်ခံလူ Jescunte ဒဏ်ရာရရှိခဲ့ပြီးလူစားလဲပေးရတယ်ဆိုတော့ Barcelona အထွက်ကအခုဒဏ်ရာပြဿနာကတောင်းလျှောက်ကိုဆက်စစ်စစ်ဖြစ်နေတယ်အခုပြေသူရဲ့အကြီးကအမှားပြန်ပတ်ဖြစ်တဲ့ Ramatre နဲ့ FC ကိုပွဲမတိုင်ခင်မှာ Barcelona အသင်းကတကယ်ကိုဒဏ်ရာပြဿနာပေါ့လေ FC က La Mec Autobar 98ရနေ့မှာ Barcelona အသင်းရဲ့အင်ကွတ်မှာစတင်ခံရမှာဖြစ်တယ်။ဆိုတော့အခု Barcelona အသင်းကစားမယ့်အများစုကဒဏ်ရာပြဿနာတွေမှာအခုလောလောဆယ်မှာ Jules Kounde က latest injury ဖြစ်ပြီးတော့ Robert Lewandowski ရှိတယ်၊ Frankie Diao ရှိမယ်၊ Rafinha ရှိတယ်သူတို့၄ယောက် injury ဖြစ်နေတယ်။အဲဒီချိန်မှာအခုလူငယ်ကစားမား Lamina Yama ကလည်း data one bite တန်ရာကျောင်း1.5ဒါမတသက်တာတဲ့အနေခြားကျောင်းသူကလေစပိန်လိဂ်စဉ်ရဲ့ခြေစပွဲကိုမပါဘူးပေါ့လေ၁၀ရက်လောက်သူနားရမယ်ဆိုကြောင်သူလဲစပိန်ကိုပါမှာမဟုတ်ဘူးဆိုတော့6နှိးသားကလေဟိုဒီနေ့တော့ကလာလီဂါမှာဒါ record breaking ဒါအသက်အငယ်ဆုံးဂိုးသွင်းသူဖြစ်မှတ်တဝင်ခဲ့သလိုဘာစူနာအတွက် DRV မှာအကူရရတဲ့ကြားမှာဖြစ်တယ်။ဆိုတော့ဘာစူနာအတွက်ကအခုလောလောဆယ်မှာ Franky Diaz injury ဖြစ်တယ် Jude गोंde injury ဖြစ်တယ် Raphinha injury ဖြစ်တယ်အချိန်မှာ Lewandowski မှာ injury ဖြစ်တော့သူလို၄ယောက်ရှိပြီး ဒါကအခုလောလောဆယ်သူတို့တွက်ကလာလီဂါပွဲစဉ်မှာအခုရေမထွက်ကသူတို့တစ်မှတ်အသာဂျူရိုနာကလည်းသူတို့နဲ့ဒါအမှတ်ကွာနေတဲ့အချိန်မှာဘာစီလိုနာအသင်းကဒါဂျာဗီအတွက်တော့ဒါနည်းနည်းလေးတော့ခေါင်းစားစရာပေါ့လေမနေ့ကလာလီဂါမှာအစ်စ်လက်ဆုံးနဲ့အကောင်းဆုံးခံစစ်ဖြစ်ခဲ့တဲ့ဘာစီလိုနာပွဲ30အထိကန်တဲ့အချိန်မှာအိုက်တုံးကလာလီဂါအိုက်တုံးက၉-၉ပဲတန်းကြေးတဲ့အချိန်မှာဘာစီလိုနာအသင်းကအခုဒီနေ့ယာသည်အစ ဘယ်စီကိုပီးပါပဲ၁၀ခုပေးထားရတယ်။ခန်စီးကလော်လော်ကူကူဂိုးပေးနေရတဲ့အချိန်မှာဂျာဗီကတော့သူတို့ခန်စီးဘိုင်းတွယ်နည်းနည်းလေးတော့သတိထားပြင်ဆင်ရဖို့လိုအပ်ပြီးတော့ခန်စီးဘိုင်းကလော်လော်ကူဂိုးပေးနေရတဲ့ကိုဒါ International Break မှာပြန်လဲပြင်ဆင်မယ်လို့ဆိုထားတယ်။ဆိုတော့ဘာစီလိုနာကအခုဂျူစဂွန်ဒီကအခုပြင်သစ်လေဝီစင်အတင်းကနေ withdraw လုပ်သွားလို့ဒီနေရာမှာ Chelsea က Arsenal decisive အစားထိုးပာလိုက်ပြီးတစ်ချိန်တည်းမှာပဲဒါဘာစီလိုနာအတင်းကလီမန်ဒော့စကီလက်မပါနိုင်တဲ့အချိန်မှာ ရာဖီညာရဲ့အခြေအနေကိုစောင့်ကြည့်နေတယ်။ဘာစီလိုနာကอินเตอร์เนชั่นနယ် break အပြီးမှာအောက်တိုဘာ23ရက်နေ့မှာဒါအက်ထလက်တစ် club ဘီဘာအုံနဲ့သူတို့အင်ကွင်းမှာဆက်ကန်ရမယ်။အဲ့ပွဲပြီးပြီးဒါဘိုရိုအုံနဲ့ matchday ညက်ကိုအင်ကွင်းမှာသူတို့ဆက်ကန်ပြတာနဲ့နောက်တစ်ပတ်အောက်တိုဘာ28ရက်နေ့ပေါ့လေ။အဲ့နေ့မှာရိုင်းမက်ထရီအသင်းကို ကဲ classico အင်ကွင်းကန်ရမယ်။ဆိုတော့ဘာစီလိုနာတက်ကလာမယ့်ပွဲစဉ်၃ပွဲကသူတို့အင်ကွင်းမှာကြီးကန်မှာဖြစ်ပြီးတော့ပြီးတော့မှဆိုစီဒက်ကိုအဝေးကွင်း၊ရှက်တာကိုအဝေးကွင်းကန်ရမယ်။ဆိုတော့ဘာဖြစ်ဖြစ်ဒါဘာစီလိုနာနဲ့ဂျာဗီအတွက်ဒီဟာဒီမှာဒါဂျာနီအစမှာတော့ရှုံးပွဲမရှိခစားထားတာမှန်ပေမဲ့တေရလက်တေကတော့သူတို့အသင်းအတွက်တော့နည်းနည်းလေးတော့စိတ်ပျက်စရာဖြစ်နေတာပေါ့လေ။ဒါလက်ရှိနေထားရရေမက်ထရစ်ကလက်ရှိမှာဖုန်းအကောင်းဆုံးနဲ့ဒပွဲပဲရှုံးပြီးပွဲတိုင်းနိုင်ထားတဲ့အခြေသူရေမက်ထရစ်ဆိုဒီနေ့ယာစီဒါပြိုင်ပွဲစုံမှာ၁၀ပွဲမှာ ဒီပလိပံမဲ लालीगा ရှစ်ပွဲပေါ်လေဟိုဘက်ကက်ပွဲပြိုင်ပွဲဆုံး၁၇ပွဲမှာ၁၀ပွဲနိုင်ထားတယ်ဆိုတော့ဘာစီလိုနာဘက်က injury ပြဿနာတွေကတော့တော့ shock ခေါ้งခဲเสียဖြစ်ပြီးတော့ဒါအက်ကလစီကိုပွဲအတွက်ပါသူတို့ကစားမလို့တွေကစိုးရင်ရတဲ့အခြေအနေမျိုးရှိတယ်ဆိုပြီးတော့ဂျာဗီကစူထားပါတယ်ရီယယ်မက်ထရစ်မှာတော့အခုလောလောဆယ်မှာဒဏ်ရာပြဿနာဆိုလို့အကြီးကြီးမမှဒဏ်ရာရတဲ့သူကလွဲရင်တခြားသူတွေတော့မရှိဘူးရီမက်ထရစ်ကအစိုးရတွေက injury ဖြစ်တဲ့ ACL injury ဖြစ်တဲ့ကစားသမားတွေကလွယ်ရအခြားကစားသမားတွေကပြန်ကောင်းလာလိုက်ပြန်ကစားနိုင်ရို့ပို့လေဒါကတော့အခုလက်ရှိဘာစီလိုနာရဲ့ latest injury list ပါအလုံးအသေးစစ်တူပါတယ်